မင်္ဂလာပါခင်ဗျာ BBC ရဲ့နိုင်ငံတကာနဲ့အားကစားသတင်းတွေကိုလန်ဒန်မြို့ကနေတိုက်တင်ဆက်ပေးနေပါပြီကျွန်တော်မောင်စီရပါဆယ်စုနှစ်တကူစဉ်ပထမဆုံးကြိမ်တရုတ်ကောင်ဆောင်တို့ဗြိတိန်ကိုရောက်ရှိလာပါတယ်တရုတ်သမ္မတရှီချင်ပင်ဟာသူ့ရဲ့ UK ခီးစဉ်ကိုစတင်လိုက်ပါပြီအင်ဒိုနီးရှားမှာဖြစ်ခဲ့တဲ့မီးခိုးမြူတွေကြောင့်အကျိုးဆက်ဖြစ်ကလေးတွေမှာသက်ရှူလမ်းကြောင်းဝေဒနာတွေခံစားနေရပါပြီအီဘိုလာရောဂါကူးစက်ပြန့်ပွားမှုတွေကိုရဲရင်စွာရင်ဆိုင်တိုက်ဖြတ်ခဲ့သူတွေအကြောင်းရုပ်ရှင်မှာဘာတွေပြသထားသလဲဆိုတာပါရှုစားရပါပါခင်ဗျာ။ဒီဆုံးကတော့လန်ဒန်ကသတင်းနဲ့ပဲဆက်လိုက်အောင်ပါ။တရုတ်သမ္မတရှီချင်ပင်ဟာသူ့ရဲ့ Britain ခီးစဉ်ကိုစတင်လိုက်ပါပြီ။ဒါဆယ်စုနှစ်တခုအတွင်းမှာပထမဆုံးကြိမ်တရုတ်ကောင်းဆောင်တူ Britain ကိုလာရောက်လည်ပတ်တာလည်းဖြစ်ပါတယ်။သူကဘရစ်ရှ်ပြည်မာကြီးဒုတိယမြောက် Elizabeth နဲ့ကျင်းရတော် Philip Minda ကြီးတို့ကလန်ဒန်မြို့မှာကျူဆူခဲ့ကြပါတယ်။ဗြိတိန်ရဲ့ဝင်းချုပ်ဒေးဗစ်ကင်မရွန်ကတော့နိုင်ငံဆက်ဆံရေးနဲ့ပတ်သက်ပြီးဒါဟာရွှေခေတ်ပဲလို့တော့ပြောလိုက်ပါတယ်။မစ္စရှီရဲ့ခီးစဉ်အကြောင်းကိုတော့ကိုမင်းထက်ကဆက်ပြောပြပါပါ။ကဘာဘောကဩဇာအကြီးဆုံးလူတူလန်ဒန်ကိုရောက်လာခဲ့ပါပြီ။သူကတော့တရုတ်သမ္မတရှီဂျင်ပင်ပါ။ဇနီးဖြစ်သူပင်လီယွန်နဲ့အတူနိုင်ငံတော်ခီးစဉ်ရောက်လာတဲ့သူတို့ကိုမြန်မာကြီးကိုရိုင်းကြိုဆိုခဲ့ပါတယ်။နှွေးထွေးတဲ့ကြိုဆိုမှုတွေကြားထဲမှာပဲနိုင်ငံဆက်ဆံရေးအပေါ်မေးခွန်းထုတ်စရာတွေလည်းရှိနေပါတယ်။ဒါပေမဲ့စီးပွားရေးအတိုင်းအဝိုင်းကတော့မျှော်လင့်ချက်တွေအပြည့်နေပါ Good political relations နိုင်ငံရေးဆက်သွယ်မှုတွေကောင်းရင်မူဝါဒတွေပိုပွင့်လင်းလာပြီးအောက်ခြေအထိလည်းယင်းရဲ့ဆက်ဆံရေးတွေရှိလာမယ်ကုန်သွယ်ရေးတွေလည်းတိုးလာမှာပေါ့ဗျာလန်ဒန်ကလမ်းနေပေါ်မှာတော့တရုတ်အကြိုက်အနီရောက်အလံတွေတလူလူနဲ့ပါသမရရှီကိုအမြင့်ဆုံးကြိုဆိုမှုတွေနဲ့လန်ဒန်ကစီးကျူခဲ့ပါတယ်နှစ်ဖက်စီးပွားရေးသဘောတူညီချက်လုပ်မဲ့ကိစ္စတစ်ခုကတော့အငင်းပွားစရာရှိနေပါတယ်အဲ့ဒါကတော့ပြည်တင်ရဲ့နျူကလ িয়ার လုပ်ငန်းမှာတရုတ်ကုမ္ပဏီတွေလာပြီးယင်းဒီမြှုပ်နှံခွင့်မှာ SX အရမ်းမှာတရုတ်ကနျူကလ িয়ার ဆက်ရုံတစ်ခုလာဆောက်ဖို့အစီအစဉ်ရှိနေပါတယ်။ Sophie Weaver လို့ဒေသခံတွေကတော့အဲ့ဒီအရေးအပေါ်စိုးရိမ်မှုတွေရှိပါတယ်။ Seems they're both really really determined to come to a deal. နိုင်ငံစလုံးကစီးပွားရေးယင်းဒီမြှုပ်နှံရေးပဲပြောနေကြတယ်။ကြည့်ပါလားဒီလောက်လှပတဲ့သဘာဝပတ်ဝန်းကျင်တွေပျက်စီးသွားမှာပေါ့။အခုလိုလူတို့ရဲ့ဝေဖန်ချက်စိုးရိမ်ချက်တွေကတရုတ်မှာဆိုမကြားရပါဘူးကိုယ်နိုင်ငံထဲမှာရိုသေကျွန်းနွန်မှုတွေကိုရနေတတ်တဲ့တရုတ်ခေါင်းဆောင်ကနိုင်ငံခြားရောက်တဲ့အခါလဲဒါမျိုးကိုရဖို့မျှော်လင့်နေပါတယ်သမရရှိငငယ်ရုံးကတော့ဩဇာအာဏာဆိုတာအိမ်မက်လောက်ပဲမျှော်လင့်နိုင်ခဲ့သူပါဥက္ကဋ္ဌကြီးမော်စီတုံးရဲ့တော်လှန်ရေးကာလကရှီဂျင်ပင်ရဲ့မိသားစုထောင်ချခံခဲ့ရပြီးသူကိုယ်တိုင်လည်းကြေးလက်ကိုနင်းနှင်တန်းပေးခံခဲ့ရပါတယ်တရုတ်ရဲ့အစဉ်အဆက်ခေါင်းဆောင်တွေကလွတ်လပ်စွာပြောဆိုခွင့်နဲ့ဒီမိုကရေစီဆိုတာတရုတ်ကိုအားနေအောင်လုပ်မဲ့အနောက်နိုင်ငံတွေရဲ့လှည့်ကွဲလို့ယူဆထားပါတယ်ဒါပေမဲ့အဲ့လိုခေါင်းဆောင်တယောက်ကိုပဲပြစ်တရှာဆူရကတော့သူတို့ရဲ့အရင်နှီးဆုံးမိတ်ဆွေတွေတူဆိုတာပြဖို့အခုတစ်ပတ်ထဲမှာကြိုးပမ်းနေတာတွေ့ရမှာပါကျွန်တော်မင်းထက်ပါအင်ဒိုနီးရှားနိုင်ငံမှာမြေဆိုးတွေကိုမီးရှို့ရှင်းလင်းခဲ့ရကနေဖြစ်ခဲ့တဲ့မီးခိုးမြူတွေကြောင့်အခုလူရာပေါင်းများစွာသက်ရှူလမ်းကြောင်းပိုင်းဆိုင်ရာရောဂါတွေကိုခံစားနေရတယ်ဆိုပြီးကျန်းမာရေးရာရှိတွေကပြောပါတယ်အဲ့ဒီကပလန်ကာယကာဆိုတဲ့မြို့ဟာဆိုအဆိုးဝါးဆုံးရင်ဆိုင်နေရတာဖြစ်ပြီးဒီလိုခံစားရသူပေါင်း2000ကျော်ရှိပြီဖြစ်ပါတယ်အကြောင်းဆိုတော့မတ်မေဆန်ဒီကပြောပြမှာပါတငွေငွေနဲ့လောင်ကျွမ်းနေတဲ့မီးကြောင့်ဒီရွာတွေမှာမီးခိုးငွေတွေနဲ့ဖုံးနေတာ3လလောက်ရှိပါပြီ။ဒီလိုအနေရရှိတဲ့လေကိုမွေးကလေးကရှူခဲ့ရတဲ့ Radu Agnesia ရဲ့မိသားစုကတော့သူ့ကိုမီးခိုးငွေတွေမရှူမိစေဘူးအမျိုးမျိုးကြိုးပမ်းခဲ့ပါတယ်။နောက်ဆုံးဆေးရုံကိုရောက်လာတဲ့အခါမှာတော့အသက်မမီတော့ပါဘူး။ဆရာဝန်တွေကတော့ကလေးဟာမီးခိုးမြူတွေနဲ့ဆက်နွယ်ပြီးဖြစ်လာတဲ့ရောဂါကြောင့်တည်ဆုံးခဲ့ရတယ်လို့ပြောပါတယ်။မိခင်ဖြစ်သူ Yessie Marcella ကတော့အခုအထိသူ့ကလေးရဲ့ဝေယဝိစာတွေကိုလုံရင်စူးစမ်းပြီးဖြေသိမ့်နေရပါတယ်။Ingat waktu dia jam dia mandi. သမီးလေးကိုအခုထိခေါ်မိတယ်။သူ့ကိုရေချိုးပေးရတော့မယ့်အချိန်၊သူ့အိယာကနိုးရင်နိုးတက်ရမယ့်အချိန်ဆိုရင်သတိရပါတယ်။တဖြည်းဖြည်းတော့မေ့ဖို့ကျမစူးစမ်းနေပါတယ်။ဒီလိုအစိတ်အတော့တွေရှိတဲ့မျိုးတွေကိုလားနဲ့ချီရှူနေရတဲ့ဒီရွာကလူတွေအတွက်ကျမရေးအဖွဲ့ကယာယီစေကန်းတစ်ခုဖွင့်ပေးထားပါတယ်။ကလေးတွေဆိုလည်းအကာအကွယ်မျက်နှာဖုံးမဝစ်ထားတော့အလွယ်တကူဖျားနာကြပါတယ်။ဒီကလူတွေဆိုခေါင်းကိုက်ရင်ဘတ်အောင်တဲ့ဝေဒနာတွေခံစားနေကြရပါတယ်။အင်ဒိုနီးရှားကျန်းမာရေးဝန်ကြီးကလည်းအခြေအနေတွေကိုအယံဆိုးဆိုးဝါးဖြစ်နေတယ်ဆိုတာကိုဝန်ခံပါတယ်။နောက်ပြီးလူတွေကိုအိမ်ထဲမှာနေကြဖို့နှိုးဆော်ထားပါတယ်။ကာလကလျာတန်တင်းကြီးလူတို့ညဉ့်ညံ့မှုမြင့်နေပြီဆိုရင်အဆောက်အုံထဲမှာမြ мян ဝင်နေကြပါ။ပတင်းပေါက်တွေကိုအခန်းစီဆွဲပြီးပိတ်ထားလို့လည်းရပါတယ်။ကိုလုံးနိုင်တာဘာမှမရှိဘူးဆိုပေမဲ့ဖြစ်လာမဲ့ဆိုးကျိုးတွေကတော့လျှော့နိုင်ပါတယ်။မီးဟာနောက်ထပ်တစ်လလောက်ဆက်လက်လောင်ကျွမ်းနေမယ်လို့ခန့်မှန်းထားကြပါတယ်တကယ်လို့မီးငြိမ်းသွားရင်တော့ဒီကလေးတွေရဲ့ကျန်းမာရေးအခြေအနေဟာဘယ်လိုရှိမလဲဆိုတာစိုးရိမ်စရာတစ်ခုလို့ဖြစ်နေပါတယ်ကျမမီဆန်နေပါရှင်ခရော့ချနိုင်ငံကသတင်းတွေကိုဆက်ပြီးရှုစားကြတာပေါ့ခင်ဗျာ
ကနေဒါနိုင်ငံမှာကျင်းပခဲ့တဲ့ရွေးကောက်ပွဲမှာတော့ Liberal Party က10နှစ်နီးပါးအာဏာရထားတဲ့ Conservative Party ကိုအနိုင်ရခဲ့ပါတယ်။ Liberal ခေါင်းဆောင် Justin Trudeau ကကနေဒါပြည်သူတွေကတကယ်အပြောင်းအလဲကိုမြင်ကျင်နေကြပြီဖြစ်တယ်လို့ဆိုပါတယ်။သူဟာသက်43နှစ်ပဲရှိသေးပြီးကနေဒါသမိုင်းမှာဒုတိယအသက်ငယ်ဆုံးဝန်ကြီးချုပ်ဖြစ်ပါတယ်။ရင်းနှီးခဲ့တဲ့ဝန်ကြီးချုပ် Mr. Harper ကတော့ Party ခေါင်းဆောင်ဖြစ်ကပါနှုတ်ထွက်မယ်လို့ပြောပါတယ်။ Philippine နိုင်ငံမှာ Typhoon Mondai ကိုပူပင်ရောက်တိုက်ခတ်သွားခဲ့ရမှာအပြည့်အစီအတော်များပါတယ်။ဒီဘောကူညီကေဆေးတွေကလည်းအတက်နိုင်ဆုံးကေဆေးတွေလုံနေကြတယ်လို့ဆိုပါတယ်မုန်တိုင်းကြောင့်24နာရီအတွင်းမှာမိုးရေချိန်တပီတာမကရွာချခဲ့လို့လူပေါင်း2000လောက်မုန်တိုင်းဘေးကပြေးခဲ့ရပါတယ်မုန်တိုင်းကြောင့်ဖြစ်ခဲ့ရတဲ့ရေကြီးမြေပြိုမှုတွေအတွင်းမှာလူပေါင်း16ဦးအသက်ဆုံးရှုံးခဲ့ရပြီဖြစ်ပါတယ်မကြမီလာမီမျောပေါ့ခင်ဗျာလာမယ့်ဒီဇင်ဘာလကျရင်ကမ္ဘာတွင်းကရုပ်ရှင်တွေမှာကျေတရာစစ်ပွဲများတကြော့ပြန်ဖြစ်ပွားတော့မှာပါဆာဗစ်ရုပ်ရှင်တွေကတတ်တမမြောက်ရုပ်ရှင်တကြော့ပြန်လာပါပြီEdit the first awakens you should never saw was spread that way at the age of repeated Harrison Ford, Gary Fisher net, Mark Hamill so re pian le song si pa win tha ja ba de khanya. Bi ga ni ga Nigeria nai ga ma Ebola sa tin ku set la da ne a chein mi kai twe thain chou nai ga ba de. Khu ro ai dong ga saw mae khe cha boun twe ne pat tat pi 63 yet so re a mi ne yoe shin ko yai ku ni ba bi. America ကနာမည်ကျော်သရုပ်ဆောင် Danny Glover နဲ့အတူ Nigeria ကအမှုပညာရှင်တွေပါဝင်ထားကြပါတယ်။ရုပ်ရှင်ကြောင့်ကိုတော့ကိုကြီးမောင်ကပြောပြမှာပါ။ Hollywood သရုပ်ဆောင် Danny Glover တရားပြီးကြတဲ့နှစ်က North Africa မှာဖြစ်ပွားခဲ့တဲ့ Ebola ရောဂါကြောင့်ထိတ်လန့်ဆွင့်စရာဖြစ်ခဲ့ရတဲ့အကြောင်းတွေကိုရိုက်ကူးဖို့အတွက် Nigeria ကိုရောက်နေပါတယ်။ Dr. Stella Emio Adadibo ဟာဒီရောဂါမပြောင်းအောင်ကာကွယ်နေတဲ့နောက်ဆုံးမှသူကိုယ်တိုင်အသက်ဆုံးရှုံးခဲ့ရတဲ့သူပါ။နောက်ပြီးတော့ Ebola ရောဂါကိုခံစားပြီးတော့ Nigeria ကိုရောက်လာတဲ့ Patrick Sora ကိုကုသပေးတဲ့ဆောင်ဝန်လည်းဖြစ်ပါတယ်။ Dr. Adadibo ရဲ့နေရာမှာတော့ Nigeria မှာအများရဲ့လေးစားမှုကိုခံရဆုံးမိန်းမတွေကတယောက်ကသရုပ်ဆောင်မှာပါ။ဇက်ကောင်အကြောင်းကိုပို့ပြီးတော့တည်တားနေလိုက်မှုသူဟာ Dr. Adadibo ရဲ့ဆွေမျိုးတွေမိတ်ဆွေတွေကိုတွေးဆောင်ခဲ့ပါတယ်။ There's certain words that I heard from everyone. Courageous, principled. လူတိုင်းပြောကြတာကသူဟာတတ်တည်ရှိတယ်၊စီကံကြည့်တယ်၊ခေါင်းမာတယ်။နောက်ပြီးနှွေးထွေးတယ်သူအိမ်မှာဆိုလူကအမြဲအပြည့်လို့သူသားကပြောပြတယ်။အလုတ်တစ်ဖက်နဲ့အိမ်ရဲ့ကိစ္စလည်းမပြတ်ကွက်ခဲ့ဘူး။သူသားအတွက်လည်းအမြဲအဆင်သင့်ရှိပေးခဲ့တယ်။အလုတ်မှာလည်းအချင်းပြည့်ရှိတယ်။တခက်အားကအမျိုးသမီးတယောက်ပါ။ရွှေရှင်ထလူသူတွေဘက်ကလည်းဒီဇာကဟာနိုင်ဂျီးရီးယားရဲ့တခက်သူရဲ့ကောင်းတဲ့ဘဝကိုထင်အပ်စေဖို့အရေးကြီးတယ်လို့ဆိုပါတယ်။ဒီဇာကဟာနိုင်ဂျီးရီးယားသမိုင်းမှာအရေးကြီးဆုံးချိန်ကိုအမြဲပြန်သတိရစေမဲ့ဇာကတစ်ခုဖြစ်လာမယ်လို့မျှော်လင့်ထားကြတာဖြစ်ပါတယ်။ချိန်နဲ့မှာပဲနိုင်ဂျီးရီးယားဟာအီဘိုလာရောဂါပြန်လာမယ်ဆိုရင်ကာဝယ်နိုင်မှုအစနစ်ဖြစ်ပြီလားဆိုတဲ့မေးခွန်းလည်းထုတ်ဖို့ချိန်လို့ထင်ပါတယ်။ကျွန်တော်ကရင်မှာပါခင်ဗျ။ကဲခုတော့အားကစားသတင်းတွေလည်းပေါ့ခင်ဗျာ။ကမ္ဘာကောင်းဆုံးဘောလုံးသမားဆုအတွက်စကားတင်စင်းထွက်လာပြီဖြစ်ပါတယ်။အဲဒီနောက်ဆုံး23ရောက်ဆေးထဲမှာနောက်ဆုံးစုချီးမြှင့်ခဲ့တဲ့စုပေါင်း9စုကို2ဦးခွဲပြီးတော့ဆုတ်ခူးထားကြတဲ့ဘာစလိုနာရဲ့မက်ဆီနဲ့ရယ်မက်ဒရစ်ရဲ့ခရစ်စတီယာနိုရိုနယ်ဒိုတို့နှစ်ဦးထိပ်ဆုံးမှဦးဆောင်နေဆဲပါရေရှားဘောလုံးသမားတွေကတော့ Gareth Bale 2ဦးသာပါလာပါတယ်အကောင်းဆုံးမန်နေဂျာစုတွေထဲမှာတော့အရင် Real Madrid ရဲ့နီးပြဟောင်း Carlo Ancelotti ပြန်ပါလာပါတယ်ခင်ဗျာဒီခါတင်းကြတော့ဥရောပတလွာ Champions League ပွဲတွေပြန်ကစားကြပြီပေါ့ခင်ဗျာနေညာအာဆင်နယ်ရဲ့ Emirates Square မှာအာဆင်နယ်နဲ့ Bayern Munich တို့ကစားကြမယ့်ပွဲရတကယ်ပွဲကြီးပွဲကောင်းပါအာဆင်နယ်ကဒီရသည် Champions League ပါတပွဲမှမနိုင်သေးလို့ Bayern ကတော့အမှတ်ပေးပြိုင်ပွဲတွေမှာ6ပွဲကစား6ပွဲနိုင်တဲ့ရာနှုန်းပြေစာချင်းကိုဆက်ထိန်းထားတော့အင်မတန်ကြည့်ကောင်းမယ့်ပွဲပေါ့ခင်ဗျာနောက်ပြီး Chelsea နဲ့ Dynamo Kiev Barcelona နဲ့ Partey Borisov တို့လည်းကစားကြဖို့ရှိပါတယ်ခင်ဗျာကဲခုနောက်ဆုံးတော့ဘောလုံးသမားတယောက်ဒဏ်ရာရရင်ဘယ်လိုထပ်မထုတ်သင့်သလဲဆိုတာလေးကိုရှုစားရအောင်ပါ Greece Studio တဲ့မှာအာဂိုတဲလစ်သင်းကလယ်တပ်သမားလီယိုနာဒိုကူထရစ်တယောက်တစ်ဖက်သင်းကလုံးနဲ့ထိပြီးလဲကြပါတယ်။ဒါမဲ့သူတို့ကအဝေးကွင်းလာကနာဖြစ်ပြီးအင်ရှင်အသင်းဘက်ကဒါဟာဟန်ဆောင်လဲချတယ်လို့ထင်တယ်ပေါ့ခင်ဗျာ။ဆိုတော့လဲတွေ့ကြတဲ့အတိုင်းပါပဲ။လုတ်ဆရာရှိရတော့လုတ်ပေးပါလေ။ဒါပေမဲ့လဲပေါ့ခင်ဗျာ။ဒီကြားတဲ့သတင်းကြတင်ပြပါပါခင်ဗျာ။ BBC မှာပဲနောက်ဆုံးသတင်းတွေတပ်ပုံနဲ့ဗီဒီယိုတွေကို www.bbcbabies.com မှာတော့ရောက်ဖတ်ရှုနားဆင်နိုင်ပါတယ်။လိုဘီစီရုပ်သံသရင်ကိုကြည့်ကြည့်အားပေးကြတဲ့အတွက်ကျေးဇူးထူးတင်ပါတယ်။ BBC ပရိသတ်များအားလုံးကိုစိတ်နှပြချမ်းသာရွှေလန်းကြပါစေခင်ဗျာ။